ဆိုManchester United အတွက်တော့လမ်းဆောင်လမ်းခွာတစ်ခုကိုအတိအကျရောက်နေပြီလို့ပြောရမှာပဲလာမယ့်နေရာဒီအပြောင်းရွှေ့ကာလကသူတို့အသင်းရဲ့အနာဂတ်ကိုဘယ်လိုပုံဖော်သွားမလဲဆိုတော့အဆုံးဖြတ်ပေးတော့မှာပါယာဒီတစ်ခုကတော့ကုန်သွားပြီအနာဂတ်တစ်ခုကိုစတင်ရရမယ်ဒါပေမဲ့အဲ့ဒီအနာဂတ်ကိုဘယ်လိုတည်ဆောက်ကြမလဲဟုတ်တယ်ဟုတ်ချန်ပီယံလိဝင်ခွင့်ကတော့တော်တော်လေးတည်ချသွားပြီဒါပေမဲ့အတီးကပန်းတိုင်ကဓာတ်ထက်အများကြီးပိုကြည့်ပါတယ်အောင်မြင်တဲ့အနာဂတ်တစ်ခုကိုတကယ်တည်ဆောက်နိုင်ဖို့အဖြေကဒီလာမဲ့ຫນွေရာဒီမှာပဲရှိနေတယ်လို့ပြောရမှာပဲကဲထိတ်ဆုံးလေးသိန်းနေရအတော့ကတော့အခုချိန်မှာတိတ်ပြီးစိတ်ပူစရာမလိုတော့တဲ့ခြေနေဆိုတော့အသင်းရဲ့အာရုံစိုက်မှုအားလုံးကဘယ်ကိုရောက်သွားလဲဆိုရင်တစ်ခုတည်းတော့အရာစီကိုပဲအဲ့ဒါကတော့အသင်းကိုတကယ်ကိုအသွင်ပြောင်းပေးနိုင်မဲ့ကစားသမားသစ်တွေခေါ်ယူရေးပါပဲအခုပရိသတ်တွေကြားမှာတညီတညွတ်တေးသမို့သူထားကြပဲအချက်တစ်ခုရှိရဲအဲ့ဒါကတော့ဒီတစ်ခေါက်ပြောင်းရွှေ့ရသေးကတာမန်မဟုတ်ဘူးဆိုတာပါပဲဒါတကယ်ကိုအဆုံးဖြတ်ပေးမယ်အခိုက်အတန့်တစ်ခုဖြစ်နေပြီဒီနွေမှာချတဲ့ဆုံးဖြတ်ချက်တွေမန်ကာမှာ United ရဲ့ရှေ့ခီကအောင်မြင်မလားဒါမှမဟုတ်ထပ်ပြီးကြာရှုံးဦးမလားဆိုတာကိုပုံဖော်သွားတော့မှာပါအဲ့ဒီတော့ပထမဆုံးဖြည့်ရှင်းရမယ့်ပြဿနာကအကြီးမားဆုံးတစ်ခုဖြစ်နေတယ်အဲ့ဒါကဘာလဲဆိုတော့အသင်းကိုဘယ်သူဦးဆောင်မလဲဆိုတာပဲတစ်ဖက်မှာအောင်မြင်မှုကိုအာမခံနိုင်တဲ့ဝါရဲ့နာမည်ကြီးနီးပြတယောက်ကိုခေါ်မလားဒါမှမဟုတ်နောက်တစ်ဖက်မှာအသင်းနဲ့ရောပရိသတ်နဲ့မှာတသားတည်းကြာနေတဲ့လက်ရှိအချီနီကိုပဲဆက်ထင်းတော့မလားဒါကတကယ်လမ်းစုံလမ်းခွာပဲဟုတ်ပြီတစ်ဖက်မှာကြည့်လိုက်ရင် Louis MBK သူကတော့ဆူဖလာတွေအာမခံနိုင်တဲ့အောင်မြင်သူတယောက်ပေါ့သူကတာခေါ်လိုက်ရင်ကလပ်ကအကောင်းဆုံးကိုပဲရင်မန်းတယ်ဆိုတာပြသရရောက်တယ်ဒါပေမဲ့ပြဿနာကသူ့ကဘန်နာငွေအများကြီးသုံးသွားလိမ့်မယ်တစ်ဖက်မှာတော့ Michael Carrick သူကပရိသတ်တွေထောက်ခံမှုပြည့်ဝရထားတယ်အသင်းရဲ့ကစားပုံကိုလည်းတည်တည်သားပြောင်းလဲပြီးခဲ့သူပါသူကတော့တက်မှတ်ပေးထားတဲ့ patch ချက်နဲ့ညီအလုံးလုံးမဲ့ပုံပါပဲအန်ဒီဂေလိုနီးပြမျိုးကိုလောလာသူတွေဘက်ကအကြောင်းပြချက်ကရှင်းရှင်းလေးပဲသူတို့ပြောကတော့ဒီကလပ်မှာ Luis Enrique လို့အရှင်တိုင်းမျိုးရှိရသူရှိကူရှိရမယ်ဒါကကျွန်တော်မင်းနဲ့ပုံစံပဲဆိုပြီးတခုနဲ့ပြောတာကပါဒါပေမဲ့လက်တွေ့မှာအကြီးမားဆုံးပြဿနာတစ်ခုရှိနေတယ်အန်ရီကေကအခု PSG နဲ့ Champions League မှာအရှိန်အောင်ကောင်းကောင်းနဲ့ခရီးဆက်နေတော့မယ်ဆိုတော့ဒီလိုချိန်မှာတော့သွားပြီးချင်းကပ်ဖို့ဆိုတာကတော်တော်လေးခက်ခဲတယ်လို့နှစ်ဖက်စလုံးအတွက်အခြေအနေကိုပို့ရှုပ်ထွေးသွားစေနိုင်ပါတယ်ကားရစ်ကိုထောက်ခံသူတွေကတော့သူ့ရဲ့အကြီးမားဆုံးအားသာချက်ဟာအသင်းကိုပြန်လဲစီးလုံးပေးနိုင်တာလို့မြင်ကြတယ်ပြောရရင်ကားရစ်ကပရိသတ်တွေကိုအသွင်ပြောင်းလိုက်တာပဲဘာလို့လဲဆိုတော့ပရိသတ်တွေအားလုံးကသူ့နောက်မှာတော့သူဖော်ဆောင်တဲ့ဘောလုံးကစားဟန်နောက်မှာပါတသားတည်းရှိနေကြလို့ပဲတဲ့ကဲနီးပြကဘသူပဲဖြစ်လာသူတို့အားလုံးအတွက်ရှောင်လွဲလို့မရတဲ့အရေးကြီးဆုံးလုပ်ငန်းတာဝန်တစ်ခုကတော့အတူတူပဲဖြစ်နေမှာပါအဲ့ဒါကတော့အသင်းရဲ့ engine ခန်းလို့ပြောရမယ်ကွင်းလေအိုးအားဖြစ်ဖို့ပါပဲဒါဆိုကွင်းလေအတွက်ဘယ်သူကိုခေါ်တင်လဲပရိသတ်တွေကိုမေးကြည့်လိုက်တဲ့ခါမှာတော့အဖြေကတယောက်တည်းဘူးဥတီမနေဘူးဗျနျူကာဆယ်ရဲ့ထိတန်းကစားသမား3ယောက်ဖြစ်တဲ့တိုနာလီဂီမာယေနဲ့အန်ဒဆင်တို့အပေါ်မှာထောက်ခံမှုတွေကတော်တော်လေးအညီအမျှကွဲပြားနေတာကိုတွေ့ရပါတယ်ဒီထိတ်တန့်ပြတ်မှတ်ဒီပြင်ဈေးဝယ်ထဲမှာစေဝင်စားစရာတခြားအခွင့်အရေးတွေလည်းရှိနေပါသေးတယ်ဥပမာ Everton က James Gardner လိုကစားသမားမျိုးတွေပေါ့ဒါမှမဟုတ်တန်ဆင်းသွားတဲ့အသင်းကြီးစိတ်ကနေဈေးတန်နဲ့ရနိုင်မဲ့ကစားသမားကောင်းတွေကလည်း United အတွက်တော်တော်လေး smart ကြတဲ့ရင်းနှီးမြှုပ်နှံမှုတွေဖြစ်လာနိုင်ပါတယ်ကွေးလက်ကစားသမားတွေအကြောင်းပြောနေရင်လည်း Newcastle အကြောင်းကိုဘာလို့ဒီလောက်အလေးပေးပြောနေရတာလဲအကြောင်းရင်းကတော့သူတို့စီမှာ supermarket sweep လို့ခေါ်လာတော့တဲ့အခြေအနေတခုဖြစ်လာနိုင်တဲ့အတွက်ပါပဲအခြေအနေကဘယ်လောက်ထိလဲဆိုရင် Newcastle နဲ့ပတ်သက်လာရင် supermarket sweep ထဲကအတိုင်းပဲလို့တော့တုံ့တက်နေကြပါပြီဆိုလိုချင်တာကတော့ရှင်းရှင်းလေးပါပဲသူတို့ရဲ့အကောင်ဆုံးကစားသမားတွေဟာရောင်းရမ်းရှိပစ္စည်းတွေလို့ဖြစ်နေတယ်ဆိုတာပါပဲဘာကြောင့်အဲ့လိုဖြစ်ရတာလဲအဲ့ဒီကတရားခံကတော့ဗန်ဒါရဲ့ဆိုင်ရာစီမင်း PSR တွေကြောင့်ပါရိုးရိုးလေးပြောရရင် Newcastle ရဲ့အသုံးစိတ်ကသူတို့ရဲ့ဝင်ငွေထက်ပိုများနေလို့စရင်းနဲ့ပြန်ညှိဖို့အတွက်သူတို့ရဲ့တန်ဖိုးအကြီးဆုံးကစားသမားတယောက်ကိုမဖြစ်မနေရောင်းထုတ်ရမယ်ဖျားအောင်ကိုရောက်နေတာပါဒါပေမဲ့ဒါကအသင်းလိုက်ရောင်းထုတ်ပွဲချစ်လာမယ်လို့တော့မထင်ကြပါဘူးကျွမ်းကျင်သူတွေရဲ့တုံးသက်ချက်ရတော့ Newcastle ကအဓိကကစားသမားတယောက်ကိုပဲရောင်းချဖို့များပါတယ်အဲ့ဒီထဲမှာမှ Bruno Guimaraes ထက်ဆိုင်တိုနာလီကအသင်းကနေထွက်ခွာရဖို့ပိုပြီးဖြစ်နိုင်ခြေရှိရလို့သုံးသပ်နေကြပါတယ်
ကဲကစားသမားတွေနဲ့နီးပြရဲ့အချောင်းကနေခဏခွာပြီးတော့ပုံစံအကြီးကြီးကိုကြည့်လိုက်အောင်ကလပ်ရဲ့အပြောင်းအရွှေ့တွေကိုနောက်ကွဲဟန်နဲ့ကင်တွယ်မဲ့ INOS အဖွဲ့ရဲ့မဟာဗျူဟာတက်ကဘယ်လိုပုံစံဖြစ်မလဲ ဒုံသက်သူတွေရဲ့အစိုးအရ United ကိုစူပလာစင်ခေါ်နိုင်တဲ့အသင်းတစ်သင်းအဖြစ်ပြောင်းလဲပစ်ဖို့မော်ဆာနဲ့နံပါတ်2ကိုရှိနေပါတယ်အဲ့ဒါကတော့4ပါပဲဟုတ်ပါတယ်အရေးသွင်းမြင့်ကစားသမားတဲ့4ယောက်ကအသင်းကိုနောက်တစ်ဆင့်တက်လန်းနိုင်အောင်ကူညီပေးပါလိမ့်မယ်ဒါဆိုရင်ဒီကစားသမား4ယောက်ကိုဘယ်လိုခေါ်မလဲစီရင်ရှင်းရှင်းလေးပဲပထမဆုံးအသင်းမှာအနာဂတ်မရှိတော့တဲ့ကစားသမားတွေကိုရောင်းထုတ်ရမယ်ဒုတိယဆင့်အဲ့ဒီရတဲ့ပိုက်ဆံတွေနဲ့အပြောင်းအရွှေ့ဘတ်ဂျက်ကိုတိစော်ရမယ်နောက်ဆုံးဆင့်ကတော့အဲ့ဒီဘတ်ဂျက်ကိုပြမချတဲ့ကစားသမား4ယောက်အတွက်တိတိကျကျနဲ့ထိထိရောက်ရောက်အရုံချရမှာပါ ဒီမဟာဗျူဟာကိုအကောင်အထည်ဖော်မဲ့သူတွေကဘသူတွေလဲသူတို့ကိုစုဝတ်လူကြီးများလို့ခေါ်ကြပါတယ်ဒါက INOS ရဲ့ခေါင်းဆောင်အဖွဲ့တစ်ခေတ်ပြီးသူတို့ကပဲဘောလုံးဆိုင်ရာဆုံးဖြတ်ချက်တွေကစားသမားခေါ်ယူမှုတွေနောက်ဆုံးကလပ်ရဲ့ကစားဟန်ကိုပါတတ်မှတ်သွားမှာပါ သူတို့ရဲ့ချင်းကပ်ပုံကအရင်ကနဲ့လုံးဝကိုမတူတော့ဘူးအသက်26နှစ်အောက်ကစားသမားတွေကိုပဲအဓိကထားမယ်ပြန်ရောင်းတဲ့အခါတန်ဖိုးရှိမဲ့သူတွေကိုဦးစားပေးမယ်ပထမအတင်းကိုချစ်ချစ်အစစ်မြင့်ပေးနိုင်တဲ့အရေးသွင်းမှုကိုပဲရှာဖွေမယ်အရေးကြီးဆုံးကတော့ကလပ်ကကျိုးတင်တတ်မှတ်ထားတဲ့ကစားဟန်နဲ့ကိုက်ရတဲ့ကစားသမားတွေကိုပဲရွေးချယ်သွားမှာပါ အဲ့ဒီမှာပဲအကြီးမားဆုံးပဋိပက္ခကိုဖြစ်စေနိုင်တဲ့မေဟွန်းတစ်ခုပေါ်လာတယ်။ Luis Enrique လိုကိုစံနှုန်းကိုသတ်မှတ်တဲ့စူပါစတာနီပြတဲ့ဟောက်ကစုဝေလူကြီးများကစားဟန်ကိုအပေါ်ကနေသတ်မှတ်ပေးတဲ့ဖွဲ့စည်းပုံအောက်မှာရောအဆင်ပြေပြေအလုပ်လုပ်နိုင်ပါမလား ဒါပေမဲ့လေနောက်ဆုံးမှာတော့နီးပြားကဘသူပဲဖြစ်ဖြစ်ဖွဲ့စည်းပုံကဘလို့ပဲရှိအတေးခချက်ကတော့တစ်ခုတည်းပါပဲ United ဟာဒီလာမယ့်နွေရာသီမှာအမခံလို့လုံးဝကိုမရတော့ပါဘူး ။ဘာကြောင့်ဒီလောက်အရေးကြီးနေရတာလဲ။ဘာလို့လဲဆိုတော့ပရိသတ်တွေကတော်တော်လေးစိတ်ကုန်နေကြလို့ပါပဲ။သူတို့ရဲ့ခံစားချက်ကိုဒီစကားတစ်ခုနဲ့အပေးဝဖော်ပြနေပါတယ်။ United ဟာနှစ်တိုင်းအပြောင်းရွှေ့တွေမှာအရှက်ရခဲ့ရပြီးပရိသတ်တွေအနေနဲ့ဒါကိုတီးမခံနိုင်တော့ဘူး။ဒါကိုရတန်းကရတော့မယ် အခုစုဝေလူကြီးများတည်တည်တာဝန်ယူလိုက်တဲ့ခါမှာတော့ဒီနွေရာသီဟာ United အတွက်အရာရာကိုမှန်ကန်အောင်လုပ်နိုင်မယ့်နွေရာသီတစ်ခုတကယ်ပဲဖြစ်လာနိုင်မလားအဖြေကိုတော့မကြခင်မှာအားလုံးတူတူသိကြရတော့မှာပါ